아롱우, 맹라시 돈 나네킨 피바지로 다음에다보 나콘세바레. 디니가로 메일한 뜻에 차오에니 나타운 뜻에 시쿠네 피바레. 자나 아메 나네 양고 드린스가의 강생가로 어페 장 피바레. 디가 잔제고 루타워투 간지리 ngay ta sa kone ma tui shia ba re. E ni che mei ma ru ka le. No mi di ta yao cha go ya bi hu so le. To tu ngay go o pe mi pe me ja yi. O pe ta ga ye she. Ye she ta ga ta wei di. Mi ta su ador me mea ma po no. Kali ti ang mui pa la lu shen yi ne. E ya me pyo shen ya re chen pe pa re. A tu ta pe ta u li mui la lu shen ya me. 表现家吧的，阿贝哈嘞的，如苗子个表现，不过有上拉贝的，打里底要撇的，如打你呢？迪克里亚斯罗先，皮亚罗罗家撇皮罗，钢筋面个啦撇的，说啦，看用他吧的。多卡西亚提亚尼布罗，如打也得啥心目对，迪皮亚也前面背的钢筋面个啦，里来撇吧的。 디 미다수 테마 소인 강이 맹라고 아칸야 소운 두아로 두로예 미겐지 노미 베피바레 노미야 솔루신 켐모네 따니아우 데이 송도 아비레 나오마 두마마 묘세 미시로 오버노 묘세 세카메 두디아우 로레 카마 쿠 어벨리 무이 파라레 카마로 다 두예 묘세 뜨글리 펠라 오버노 소로 두아레 루무 푸에시마 เปียมรวินซั่นลาบาเดเดออเปอะซอลูชั่นดีนอมีเนรูตาอั่วพยาเปทาเดกะดีดอเปซงเฉมเปผิดบาเดดีคลีอะซอลูชั่นตัวมีดาสุด้วยกาวญีเมงลาผิดตามะกาอบ่เนาะดีอิตรีลาตะเมียวทาลงอั่วกาวญีเมงลาญาสวากูเปแค่เดตูผิดตากูดีมาบลูพอผิดตาเลยซอยิงจมารูดีมะเนดีกะจันเฉมมาตุยอะเดไต อ๋อเบฮาเยเชยะพากินဖြစ်တယ်เยเชဟာဒါဝိယေพากินဖြစ်ပါတယ်ဆိုတော့ဒီอิตรีလာမျိုးຫນွယ်တွေရဲ့မျိုးဆက်ပေါ့เนาะကျမတို့လေ့လာမယ်ဆိုရင်တဲ့ရူတာဝတ္ထုမှာอิตรีလာတွေရဲ့ကြီးမြတ်တဲ့ရှင်ပြင်းကိုမိတ်ဆက်ပေးတဲ့ကျန်တကြန်လို့လဲကျမတို့ဆိုနိုင်ပါတယ်တဲ့နောက်ကြောင်ရင်တစ်ခုရှိသေးတယ်အဲ့ဒါတော့ဗာလဲဆိုရင်ဘောဇာနဲ့ဩဘက်ကနေတဆင့် ကျမတို့မေရှိယအရှင်ဆင်းသက်လာတဲ့တားစင်မြေဆက်ကိုကျမတို့ကြိုတင်ပြီးတော့တို့ဖော်ပြထိုင်းသိမ်းထားတာကိုတွေ့ရတယ်။ရူသာဝတ္ထုမှာဆိုလို့ရှိရင်ဒီကျမတို့ရဲ့ယေရှုပေါ့နော်မေရှိယမွေးဖွားလာဖို့အတွက်တို့တားစင်မြေဆက်နာမည်ဆယ်ခုဖော်ပြထားတယ်။အဲ့ဒီထဲမှာဒီရူသာရဲ့ခင်မွန်ဘောဇာကိုတတ်တမနေရာမှာထားပြီးတော့ဒါဝိဒ်ကိုတော့ ဒါသမနေရာမှာဖော်ပြထားတာကျမတို့တွေ့ရတယ်တဲ့ကက်တင်ရှင်မွေးဖွားခြင်းမှာဆိုလို့ရှင်ဒီလူတွေအားလုံးဟာအရေးပါတယ်အရာရောက်တဲ့လူတွေဖြစ်တာကိုကျမတို့တွေ့ရတယ်တဲ့ရူတာဆိုလို့ရှင်နိုင်ငံခြားသူတယောက်ဖြစ်တယ်เนาะဒီနိုင်ငံခြားသူတယောက်ကနေပြီးတော့သားတူကိုအော်ဘက်ပေါ့เนาะမွေးဖွားလာပြီးတော့မှကက်တင်ရှင်ရဲ့မျိုးဆက်ကိုဒီမှာဆက်လက်ထိန်ထိန်သိမ်းပြီးတော့ ကက်တင်ရှင်မျိုးဆက်ကိုရရှိခဲ့တာကိုကျမတို့တွေ့ရတယ်။မသက်တဲ့အငယ်တက်ကနေဆက်ခုံကိုဖတ်ရင်တဲ့ဒီမှာကြတော့ယေရှုခရစ်ရဲ့မျိုးဆက်တွေပေါ့နော်အမျိုးသမီးတွေကိုဖော်ပြထားတယ်။ဒီမှာဘသူတွေပါလဲဆိုရင်တာမာတို့ရာခတ်တို့ဘာသရှေဘာတို့ပါတယ်မာရီတို့ပါတယ်ဒီထဲမှာရုသလည်းပါတာကိုကျမတို့တွေ့ရတယ်တဲ့။ဒီမျိုးစဉ်အဆက်မှာအမျိုးသမီးတွေစည်ရင်းမှာပေါ့နော် နိုင်ငံသားသူကသုံးယောက်ပါတယ်တဲ့အဲ့ဒီထဲမှာဘသူတွေလဲဆိုရင်ရာခတ်ဖြစ်တယ်နောက်ရူတာပါတယ်ပြီးရင်ဘာသရှိပါဘာသရှိပါတော့ဟိတ်တီလူဥရိယရဲ့ဇနီးဒါတော့ဒါဝိတ်ကမတရားသိမ့်ပိုက်ခဲ့တဲ့ဇနီးပေါ့နော်သူပါတယ်ဒါနိုင်ငံသားသူသုံးယောက်ပါတယ်တချို့အမျိုးသမီးတွေမှာဆိုလို့ရှင်တကယ်ဟိုသူများတွေရာဇဝတ် ကျူးလွန်တဲ့လူအနေနဲ့သတ်မှတ်တဲ့လူတွေပေါ့အထူးသဖြင့်လိန်ပိုင်းဆိုင်ရာပြစ်မှုကျူးလွန်တဲ့လူတွေလည်းပါတယ်တဲ့နော်ဒီဟိုမေရှိယရဲ့မျိုးဆက်တွေမှာဒီရူတာနဲ့မာရီနဲ့ရောက်လောက်ပဲတာမန်တောင်သူလယ်သမားဖြစ်တယ်တဲ့ကျန်တာတွေကတော့ဟိုအပြစ်သူအပြစ်သားတွေပဲနော်သူကျမတို့ကြည်လိုက်ရင်တွေ့ရပါတယ်ဒါကြောင့်ဒီမနေ့နနေ့ရံဝ
ตะเรนสกามาสวยบ่าวอธิกเปียวฉินแล้วสวยเยชูရှင်อ่ะเนี่ยอเปตตาอาหลงลูမျိုးอาหลงเนี่ยแกตินရှင်ဖြစ်တယ်ဆိုတဲ့အချက်ဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုရင်သူရဲ့မျိုးစဉ်ဆက်မှန်ကြည့်လိုက်ရင်တခြားတိုင်းတစ်ပါးသားတွေပါတယ်။ပြီးရင်အပြစ်သားတွေလည်းပါတယ်เนาะလူများတွေကပြစ်သားလို့သတ်မှတ်ထားတဲ့လူတွေအားလုံးပါတာတွေ့ရတယ်။ဒါကြောင့်ဒီမှာယူဒာလူဖြစ်စေယူဒာမဟုတ်တဲ့လူဖြစ်စေ
ye ke tin shin no yesu khrist me shi ya ye nai ngan no a ro jamaru be du be lo myo a chin ni myo ma ma so a sin a mye jamaru chu so ni de so de ta tin ga de ma ne ma so lo shin jamaru ti shi ya ba de cha na ba de yauk si tai bon phya shin kaung ni mingla ton long cha pi ba si jamaru khna le unyo su taung ja ya ba so Check on Munashi Dom no Jesu Shimpa. In Nana Tedinska to Groshen and to Jesu de Mai. Tamilo Janaga, the die Groshen the Pietamia alone. Lumiomia alone, you get in Shimpai. Groshen will let him judo to me at Groshen the Emir and Josule Shijang. Jati had the dweller to Jesu de Mai. Tamilo Yossi dying Groshen go. Send me a chicken, I'll go young GP.Groshen e Luroni Teshin Dona no to my people Maza Romba. The Bayro thought King Crito in Minama of me Bulia. You daily me a swan's pint, suit down the Nakanjava di Papia. Amen.